Hello มิงลาวะเนี่ยคริปโตอันนี้เปลี่ยนไปเยอะชุดสุดไปเลยทีนี้จะน้องเปลี่ยนไปเช่นไรจังหวะรอที่คริปโตฟิวเจอร์จังหวะเนาะนี่มันจะน้องฟิวเจอร์วิดีโอเนี่ยปัตตาบีโอเราไปบริมีอะไรสุดเชกันนี่รอที่วิดีโอมาเทวีโอมาเปลี่ยนเราเปล่าเชกันนี่กูเลี้ยงละเช่นเนาะยินซงที่ Binance Future Trading จังหวะวิดีโอมาเลี้ยงละอย่างเนี่ยจะน้องเนี่ยคริปโตเบสมาไปเต็มห้าวิอ่ะเนาะปีนี้จะน้องไลฟ์เทรดดิ้งเราไปท่าสุดเลยใช่ที่มาเทรดดิ้งเราไปเยอะดีสิแทบอยู่เช่นเดียวกันสวัสดีค่ะชื่อเลยปีนี้ว่า Binance Basic Course มาสูตรเช่น103มาเลย Theory Future Trading Theory จะเอาไปเปรียบเทียบชื่อเลย104มาสูตรเลย Live Trading เนี่ยนะคะแทบอยู่เช่นเดียวกันชื่อแล้ว Future เนี่ยปัจจุบันจะเราลงได้วิดีโอเราตัวมีอะไรบ้างเราจะดีวิดีโอมาเนาะAI มามาปาดีเลยจะเอาอย่างแทบอยู่เช่นเดียวกันเนาะยังต้องจะเราไปว่า Future Trading มาจะเราว่า Perpetual ชื่อเลย Delivery สวัสดีไอ้กองอ่ะจังหวะไอ้ชื่อเนี่ยวิดีโอมันเนี่ยอกลงอ่ะ perpetual ส่วนดีเทรดดิ้งปอมาจังหวะโหฉีกคันပြီးတော့လုပ်တာဘောနော်ဒီမှာကြည့်မယ်ဆိုတော့အဲ့အားကြီးပဲတုံးတာများတယ်အဲ့ perpetual မှာမှကျွန်တော်နှစ်မျိုးရှိ USDT နဲ့ BUSD ပေါ့နော် BUSD ဆိုတာကဒီကျွန်တော် Binance ကထုတ်ပေးထားတဲ့ stable coin USDT ကတော့ Binance ကတော့မဟုတ်ဒါပေမဲ့သူကလည်း stable coin ပဲ USDT ဒါပေမဲ့ USDT နဲ့ပတ်သက်ပြီးတော့ဒီကျွန်တော်ဗီဒီယိုတစ်ခုလုပ်ပေးထားတာရှိရပါဘောနော်သူတို့က SEC ဒီ US က SEC ရဲ့ target လောက်ထားကိုခံနေရတယ်အဲ့တော့သူတို့မှလည်းနည်းနည်းဘယ်လိုပြောမလဲနောက်ွယ်မှာမကောင်းတာရှိနိုင်တယ်ဘောနော်ဒါပေမဲ့ BUSD ကတော့ Binance ကထုတ်ထားဆိုတော့လောလောဆယ်ထိတော့USD နဲ့ရှင်မယ်ဆိုတော့တင်းနေရပိုကောင်းတယ်ဘောနော် BUSD ကပိုပြီးတော့ခိုင်တယ်လို့ပြောလို့ရတယ်နောက်ထပ်ခိုင်းနေမခိုင်းဘူးဆိုတော့ကိုတည်းကတော့ဒီသူတို့ပြောတာကိုပဲကိုကကြည့်လို့ရတယ်ဆိုပေမဲ့ဒီ Binance ကိုတုံးတဲ့လူတွေတော့က USD BUSD ကဘာကြောင့် USD ကျပိုကောင်းလဲဆိုရင်တချို့ trading pair တွေမှာဒီကောင်းနေ promotion တွေရှိတယ်ဘောနော်ဒီကအဓိက trading fee promotion တွေရှိတတ်တယ်အဲ့တော့ကျွန်တော်ကတော့များသောအားဖြင့် BUSD နဲ့တုံးတယ်အဲ USDT ကတော့ကျွန်တော် B2B မှာအသုံးများဆိုတော့ဝယ်လိုက်ပြီးတာနဲ့ဒီကျွန်တော်တို့ spot မှာသွားပြီးတော့ BUSD နဲ့ USD နဲ့လဲလို့ရတယ်နော် convert မှာလည်းလဲလို့ရတယ်ဆိုတော့အဲ့လိုမျိုးလုပ်လို့ရတယ်အဲ့ဒီအဲ့ဆိုဒီ USDT delivery ဆိုတာပါလေပေါ့နော် USDT delivery ဆိုတာကတော့ဒီကျွန်တော် BUSD တွေတုံးနေတဲ့လူတွေအဓိက trading လုပ်တဲ့လူတွေမှာတွေ့ရတတ်တဲ့ပြဿနာတစ်ခုကကြာရှည်ခိုင်ထားမယ်ဆိုလို့ရှိရင် funding fee ဆိုတာကြီးတော့ထောင်းတယ် funding fee ကပါလေဆိုတော့၈နာရီကြာတစ်ခါကိုယူထားတဲ့ချေးထားတဲ့ငွေအကျိုးငွေကိုအတိုးတောင်းတာပေါ့နော်ဥပမာကျွန်တော် trading လုပ်ထားတာဆိုလို့ရှိရင် trade history ရဲ့မှာကြည့်မယ်ဆိုရင်funding fee transition history ရဲ့မှာကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် funding fee တွေကိုပဲရွေးလိုက်ရရတယ် funding fee ကျွန်တော်ဒီနေ့ပေးထားတာတော့မရှိဘူးဥမာတစ်လလို့ကြည့်တိုင်းတော့ရှိမထင်ဟောကျွန်တော် funding fee ပေးထားတာမရှိဘူးဟေးဘာဖြစ်လို့မရှိရလဲတော့ဒီ account က trade လုပ်တဲ့ account မဟုတ်လို့လားဟုတ်တယ်ဒီ account ကကျွန်တော် trade active မဖြစ်တဲ့ account မဟုတ်တော့ကို active ဖြစ်တဲ့ account ဆိုတော့ funding fee လို့ကြည့်တိုင်းဒီမှာကိုတနေ့ကိုဘယ်လောက်ပေးရလဲဆိုတော့ကြည့်လို့ရတယ်အဲ့တော့ funding fee က၈နာရီတခါတောင်းနေရဆိုတော့ဒါတလားလောက်ကိုင်းတဲ့လူတို့တပတ်လောက်ကိုင်းတဲ့လူတို့ဆိုရင်ဒါသူတို့အတွက်ကတော့အများကြီးထိနိုင်မှာပေါ့နော်ကျွန်တော်အဲ့ဒါကြောင့်မလို့ဒီ delivery ဆွဲဟာကိုရှင်းပြကြတယ်အဲ့တော့ delivery ဆွဲဟာမှာနှိပ်လိုက်ရင်အများကြီးတော့သူ့မှာမရှိဘူးBUSD နဲ့sorry USD BTC နဲ့ ETH နှစ်မျိုးပဲရှိတယ်ဒါပေမဲ့အဲ့နှစ်ခုကို trade တဲ့လူတွေအတွက်ကဒီဟာအရင်ကောင်းတယ်ဘာလို့လဲဆိုတော့သူ့မှာ funding fee မရှိဘူးပြောချင်တာကတော့အဲ့လိုမျိုး၈နာရီတခါပေးနေရတာမရှိဘူးဒါပေမဲ့သူ့မှာရှိတာကဘာလဲဆိုတော့သူကရက်90အတွင်းမှာတော့ဒီ position ကို close လိုက်တာကောင်းတယ်။ဘာလို့လဲဆိုတော့ရက်90ပြည့်လို့ရှိရင် तू က quarterly ဖြစ်တဲ့အတွက်ဒီ position တွေအားလုံးကိုဟိုရှင်းပြီးတော့အတိတ်ကနေပြန်စမှာပေါ့နော်။ तू perpetual ဆို perpetual ဆိုအတိတ်ပဲရတော့ဟိုအဆုံးမရှိဘူးပေါ့နော်။တောက်လျှောက်ကြီးသွားနေတာ။ तू ကတော့ quarterly ဖြစ်တဲ့အတွက် quarter ဆိုတော့စနစ်ကို၄နဲ့စား3လတစ်ခါပေါ့နော်။3လတစ်ခါဆင်းရှင်းရတဲ့ဟာမျိုး။အဲဆိုတော့ဒီဟာဟိုဘက်ကကျွန်တော်ဒီperpetual နဲ့ဘာကွာလဲဆိုတော့သူကလည်း market asset တခုပဲပေါ့เนาะဒါပေမဲ့ BTC ဆိုရင် BTC ပေါ်အခြေခံထားတာအဲ့တော့ဈေးကတော့ဒါရိုက်ကြီးမတူဘူး quarterly မှာရှိရတဲ့ဈေးကအခု6,600ပေါ့တယ်ဆိုရင်ကျွန်တော်တို့ perpetual က BTC ဈေးကိုသွားကြည့်မယ်ဆိုရင် 6,500 ပေါ့တယ်ဒီများသောအားဖြင့်ဒီ quarterly ကဈေးက BTC ဒီ perpetual ကဈေးတဲ့မြင့်နေရဆိုတာကဒါ market က bullish ဖြစ်နေရလို့ပြောလို့ရတယ်ဒီကောင်ကအရင်အများကြီးပိုတက်ဒီကောင် swing ဖြစ်တာပို့ပြီးတော့များတယ်ပေါ့เนาะဟိုကြပြီဆိုလဲဒီကောင်ကပို့ပြီးတော့ကြတယ်လေတက်ပြီဆိုလဲဒီကောင်ကပို့တယ်အခုဒီကောင်ကဒီမှာတောက်လျှောက်တက်နေပုံထောင်းတော့ market ကဒါဘူး market ဖက်ကိုပြန်သွားနေတာပေါ့เนาะ bear market ဖက်ကိုရောက်ဖို့လိုသေးရလို့ကျွန်တော်ထင်တယ်ပေါ့เนาะဒါကတော့ကျွန်တော်အထင်ပြောပြတာပါဆိုတော့ဒီဟာကို trade ချင်းအဖြစ်ကျွန်တော်ဘာကောင်းကျိုးရရှိနိုင်လဲဆိုရင်
อดีก็ trading fee เอ้ย sorry funding fee มากองอยู่ชื่อไหนเนี่ยไอ้อ่ะတော့ชื่อไหนตะคาไปเนี่ยเราไม่ชื่อป่ะเนาะเออดีนักคู่ก็ตาเทรดมั้ยဆိုလို့ရှင် BTC เนี่ย ETH ကိုเทรดมั้ยဆိုလို့ရှင်ไอ้เทรดมั้ยလူတွေอ่ะဒီနှစ်ခုဒီမှာလာတုံးပြီးတော့အကျိုးများမယ်လို့ကျွန်တော်ထင်တယ်ဘာပြော funding fee မပေးရဆို funding fee อ่ะအထူးသဖြင့် bull market တွေဘာဖြစ်ပြီးဆိုတချို့ရဆိုရင်တချို့ရပေးနေရတယ်ဟိုอ่ะပေါ့เนาะ amount ကကိုယ့်ရဲ့အမြင်နဲ့ level ဘာကြီးလာညီတော့ဖြစ်နိုင်တယ်ဘောနော်တော်တော်များသွားနိုင်တယ်ဆိုတော့အဲ့ဒါလေးတစ်ချက်ကျွန်တော်ပြောပြကျွန်တော်ဒီဗီဒီယိုလေးကိုလုပ်လိုက်တာပါfuture နဲ့ပတ်သက်ပြီးတော့သိချင်တာလေးရှင်းရင်လည်း comment မှာထားခဲ့နိုင်ပါတယ်ကျွန်တော်နောက်ဆက်ဗီဒီယိုလေးထပ်ပြီးတော့လုပ်ပေးပါဦးမယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ